အရေးတကြီးကြီးနဲ့မြို့ငယ်လေးရဲ့ညနေဆိုင်မှာဆရာကြီးကျော်သူရအောင်ရက်နေတဲ့သူ့လက်ထဲမှာဖုံးပဲမျက်နှာမှာအပြုံးတစ်ချမ်းနဲ့40ကျော်တဲ့အထက်မျက်နှာမှာအရေးအကြောင်းတွေစတင်ဖြစ်ပေါ်လာပြီးသပင်ထဲမှာအင်ဂျီလက်ကင်ပေါ်ဝါလိုဖြူနေတဲ့အမွှေးတွေလည်းရှိနေပြီးဒါပေမဲ့ဒီညနေခင်းသူ့နှလုံးသားထဲမှာတော့10ကျော်တက်လို့ခုန်နေတယ်အကြောင်းကမနေ့ကမှစတင်တွေ့ရတဲ့မမျက်နှိုးဆိုတဲ့ဆရာမကြီးလေးအသက်က20ကျော်စပဲရှိသေးတယ်။ကျောင်းတစ်နယ်တစ်လူတစ်တွေထဲမှာမမျက်နှိုးရဲ့နုပြိုတဲ့ရေတန်းစိတ်အားထက်သန်နေတဲ့မျက်လုံးလေးတွေကဆရာကြီးရဲ့ငြိမ်သက်နေတဲ့ဘဝကနေနှိုးဆွားလိုက်တယ်လို့ဖြစ်သွားတယ်။ဆရာကြီးဒီမှာကျောင်းသားတွေရဲ့ပုံမြင် assignment တွေရှိတယ်ဆရာကြီးကြည့်ပြီးပြီလား။အတန်ကချိုပြီးလမ်းနေတယ်ကြော်သူရအောင်လှည့်ကြည့်လိုက်တော့မျက်နှိုးရဲ့နုပြိုတဲ့မျက်နှာလေးသူ့ရှိမှာမပြီးသေးဘူးကွယ်မင်းစီကတော့ဘလို့ရှိလဲ။သူတို့ဟာဆရာမအဖြစ်စကားပြောရင်းနဲ့နှစ်ယောက်ကြားမှာတခုခုကစတင်ဖြစ်ပေါ်နေပြီးကျော်သူရအောင်ဟာအိမ်မှာဇနီးဖြစ်သူဒေါ်တန်းနုနဲ့သမီးနှစ်ယောက်ရှိတယ်။ဒါပေမဲ့မြို့ငယ်လေးရဲ့ညနေဆိုင်တွေမှာမျက်နှိုးနဲ့လမ်းလျှောက်ရင်းသူတို့ဟာဆရာမအဖြစ်ကနေမိန်းကလေးနဲ့ယောက်ျားလေးအဖြစ်ပြောင်းသွားကြတယ်။တညနေခင်းတော့သူတို့ဟာမြို့ထွက်လမ်းမပေါ်ကလက်ဖက်ရည်ဆိုင်မှာထိုင်နေကြတယ်။ဆရာကြီးကတကယ်နဲ့ကျမအသက်ထက်ဝက်လောက်ကြီးတယ်နော်။မျက်နှိုးကပြုံးရင်းပြောတယ်ဟုတ်တယ်။ဒါပေမဲ့မင်းနဲ့အတူရှိနေရတဲ့အချိန်တွေမှာငါကငယ်သက်ငယ်ရွယ်ကိုပြန်ရောက်သွားသလိုပဲဒီလိုနဲ့သူတို့ချစ်ကြိုက်မိသွားကြတယ်မြို့ငယ်လေးရဲ့လူသိမ့်မတိကြတဲ့ခြေရချမ်းရလေးတွေမှာသူတို့ဟာချစ်သူဆုံးတွဲလေးတွဲအဖြစ်ပျော်ရွှင်နေမိကြတယ်ဒါပေမဲ့မြို့ငယ်လေးမှာလှုပ်ဝက်ချက်ဆိုတာမရှိသလောက်ပါပဲတနေ့မှာကျော်သူရအောင်ရဲ့သမီးကြီးခင်ခင်လေးကဖခင်ဖြစ်သူနဲ့မျက်နှိုးတို့ကိုကားပါကီထဲမှာလက်ချင်းချိတ်လျက်ရှိနေတာကိုတွေ့ရှိသွားတယ်ဖေဒါပါလဲခင်ခင်လေးရဲ့အတန်မှာတုန်ရီပြီးဒေါသထွက်နေတဲ့ကြော်သူရအောင်လှည့်ကြည့်လိုက်တော့သမီးရဲ့မျက်လုံးထဲမှာဒေါသဝမ်းနည်းမှုတန်တရားတွေပြည့်နေနေတာကိုတွေ့လိုက်ရတယ်။အိမ်ပြန်ရောက်တော့ဇနီးဖြစ်သူဒေါ်တန်းနုကမျက်နှာချိုင်းချက်ကြီးနဲ့စောင့်နေတယ်။သမီးကြီးပြောတာဟုတ်လား။ရှင်အပြင်မှာမိန်းကလေးတယောက်နဲ့တွဲသွားတွဲလာလုံနေရတယ်ဆိုတဲ့သတင်းကအမှန်ပဲလားရှင်အစ်စ်တွေ့နာပြီလား။တန်းနုငါမပြောပါနဲ့တော့ဒီမျိုးလေးမှာဘာမှလျှို့ဝှက်လို့မရဘူး။သူကကျမအသက်ထက်ဝက်လောက်ငယ်သေးတယ်ဆိုပဲ။ညနေခင်းကချုံမြင်ခဲ့တဲ့ချစ်စိတ်တွေအိမ်ကိုရောက်တော့ပရိပခအဖြစ်ပြောင်းသွားတယ်။သမီးငယ်ကအဖေကတကယ်ပဲသမီးတို့အိမ်ကိုစွန့်ခွာသွားမှလားလို့ပြောပြီးငိုနေတယ်။ကျော်သူရအောင်စိတ်ထဲမှာရှုပ်ထွေးသွားတယ်။သူ့အသက်အရွယ်မိသားစုတာဝန်လူမှုရေးထိန်းသိမ်းမှုတွေကသူ့ကိုချုံနှောင်ထားတယ်။ဒါပေမဲ့မျက်နှိုးစီမှာတော့သူငယ်ရွယ်စဉ်ကခံစားချက်တွေစိတ်အားထက်သန်မှုတွေပြန်ရနေတယ်။နောက်ဆုံးမှာကျော်သူရအောင်ဆုံးဖြတ်ချက်ချလိုက်တယ်သူကမျက်နှိုးကိုခွင့်လွှတ်ဖို့မိသားစုစီပြန်ဖို့ဆုံးဖြတ်လိုက်တယ်ဒါပေမဲ့မြို့ငယ်လေးရဲ့လူသိရှင်ကြားထဲမှာသူ့ချစ်ဇလန်းကစကားဆက်ဖြစ်နေပြီးကျောင်းမှာလည်းကျောင်းသားတွေဆရာတွေကြားမှာပြောစကားဖြစ်နေပြီးကျော်သူရအောင်ဟာသူ့ရဲ့အချစ်ကိုအဆုံးသတ်လိုက်ရပေမဲ့သူ့အတွက်တော့ဒီမြို့ငယ်လေးဟာသူ့အတွက်နာကျင်စရာအဖြစ်ပြောင်းသွားခဲ့တယ်တာဝန်ကျတဲ့နယ်မြို့လေးမှာစတင်ခဲ့တဲ့ချစ်ကြောင်းလေးဟာအရှုပ်တော်ပုံကြီးအဖြစ်အဆုံးသတ်သွားခဲ့ရတယ်